မင်္ဂလာပါ live channel နေပြန်နေကြည့်လိုက်ပါတယ်ကျွန်တော်တော့အောင်ကမြမှာအိမ်မှာဓမီဟောင်းဓမီဘက်တွေရှိလွတ်မပြကြပါနဲ့အဲ့ဒီဓမီဟောင်းဓမီဘက်တွေကိုပြန်ပြီးတော့ modify လုပ်ပြီးတော့မှကျွန်တော်တို့ဓမီအဖြစ်နဲ့ပြန်သုံးလို့ရတဲ့နည်းလေးတွေရှိပါတယ်အဲ့နည်းလေးတွေကိုကျွန်တော်တို့လွယ်လွယ်ကူကူပဲလုပ်ရတာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုလျှက်စစ်ပညာမှတက်ဆရာမလို့ပဲနဲ့လွယ်လွယ်ကူကူပေါ့ပေါ့ပါပါနဲ့အသုံးပြုလို့ရတဲ့အထိပြုလို့မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဓမီဟောင်းဓမီဘက်တွေကနေပြီးတော့မှmodify လုပ်ထားတဲ့ဓမီလေးကိုကျွန်တော်တို့ဒူးလုပ်ကြည့်လိုက်အောင်ဗျာအဲ့တော့ဓမီကျွန်တော်တို့အိမ်မှာအပြက်ပေါ့ပြက်နေတဲ့ဓမီထိုးလို့လည်းမရတော့ဘူးအားသွင်းလို့လည်းမရတော့ဘူးတကယ်လည်းကျွန်တော်တို့အားသွင်းလို့မရတော့တဲ့ဟာကကျွန်တော်တို့ဒီ circuit ကမကောင်းတော့တာ circuit မကောင်းတော့ဒီ circuit ကိုဖယ်ထုတ်ပြီးတော့မှပုံမှန်ရိုးရိုးလေးပဲကျွန်တော်တို့ကမီးထိုးလို့ရအောင်လုပ်မယ်ဆိုရင်ကြာရှည်လဲခံတယ်မီးရလဲအစ်စ်တိုင်းပဲကောင်းတယ်အဲ့တော့ကျွန်တော်ရင်တော့ဒါယူဖြုတ်မယ်ထဲမှာဘာမှမပါဘူးတက်ခဲလေးရယ်ကျွန်တော် circuit ကလေးရယ်မီးကို join ပေးထားတာဒါပဲတော့ကျွန်တော်တို့က battery ကိုဖြုတ်ယူမယ်ပြီးတော့မီးဒီ LED မီးဒီထားတဲ့မီးဒီကိုဖြုတ်ယူမယ်ဒါကတော့ကျွန်တော် circuit ပြ3မြောက်ကျွန်တော် battery ကလည်းအကောင်းကြီးရှိသေးတယ် LED မီဒီကလည်းအကောင်းကြီးရှိသေးတယ်အဲ့တော့ကျွန်တော်တို့ပုံပြားလေးတစ်ခုလိုတယ်သားပြားလေးပေါ့သားပြားလေးပေါ်မှာဒီ battery ရဲ့တက်ခဲရဲ့ကပ်ပြီးတော့မှကျွန်တော်တို့ကဒီဓမီလုံးမှာပေါ့ရင်စုံကျွန်တော်တို့ကဒီ battery လေးကိုဟော့ကလူကန်နဲ့ရင်ကတ်လိုက်မယ်နောက်ဆုံးအဖျားထိကတ်မှာဘာဖြစ်လို့ဆိုတော့ထောင်ထားလို့လည်းရအောင်လို့ကျွန်တော်ကအဖျားထိကတ်တယ်ဒီတော့ကျွန်တော်ခလုတ်တက်မယ်ခလုတ်ကလည်းကျွန်တော်တို့အနီဂျိုးကိုဒီဂျားကန်နေနဲ့ခလုတ်ထဲမှာပေါ့AC မှာပဲဖြစ် DC မှာပဲဖြစ်ကျွန်တော်ခလုတ်တက်တဲ့ခါမှာကျွန်တော်အနီဂျိုးကိုပဲတက်တယ်ကျင်းနှံထုတ်မယ်ဝါယာထဲမှာရှိတဲ့ကျင်းနှံလေးကိုကျွန်တော်တို့မီးချင်းနဲ့မီးရှို့ပြီးတော့ထုတ်လိုက်တယ်ကျွန်တော်ဒီမီးသီးနဲ့မီးစလောင်းမှာပါတဲ့အနီဂျိုးကိုပဲဒီခလုတ်မှာ join ပေးလိုက်မယ်ကျွန်တော်တို့ကဒီဓမီတွေဝယ်ပြီးတော့မှပြက်ပြီဆိုရင်လွင့်ပြင်းနေကြတယ်တကယ်တော့ဓမီကပြက်တာမဟုတ်ဘူးအထဲမှာကျွန်တော် AC DC chain နဲ့ circuit ပြားလေးကပြက်သွားတာ circuit ပြားလေးကကြာရှည်မခံအောင်လဲလုပ်ထားတာပါမှာပေါ့အားသွင်းတဲ့ခါမှာအားမဝင်တော့ဘူးဒီခါကျလဲ circuit ပြားလေးလောင်းနေတယ်အဲ့လိုမျိုးဟာတွေကျတော့ဒီ circuit ပြားလေးကိုကျွန်တော်တို့ကဖြုတ်ပြီးတော့မှအားသွင်းတဲ့ circuit ပြားလေးကိုဖြုတ်ပြီးတော့မှကျွန်တော်တို့ကပုံမှန် battery ရဲ့ခလုတ်ကလေးတစ်လုံးရဲ့ပြီးတော့မီးစလောင်းနဲ့ဒီ LED မီးသေးလေးကိုကြောင်းပြီးတော့မှဖြုတ်တက်လိုက်တာပဲအားသွင်းမှုကြတော့ကျွန်တော်တို့ဒီ
ဖုံးအားသွင်းတဲ့ကျိုးနဲ့ပြန်အားသွင်းတာပါဖုံးအားသွင်းတဲ့ကျိုးကလည်း AC ကနေ DC ကိုပြောင်းပြီးတော့အားသွင်းတဲ့ကျိုးဖြစ်တဲ့ကြောင့်မို့ဒီကလွယ်တယ်အဲ့နဲ့လည်းမရှိဘူးအဆင်ပြေတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီမီးဒီဓာတ်မီးတွေဆိုရင်လွတ်ပြစ်နေရတဲ့ကိစ္စအဲ့ဒါကိုခုနောက်ပိုင်းမှာကျွန်တော်လွတ်ပြစ်စရာမလိုတော့ဘူးရှိတဲ့ဓာတ်မီးစုပ်ထဲကဘက်ထရီနဲ့ဒီကျွန်တော်တို့မီးစလောင်းကိုယူပြီးတော့မှနောက်တဲ့ကိုယ်တိုင် modify ပြန်လုပ်ပြီးတော့မှသုံးလို့ရတယ်ဒါလေးကတော့အားပြန်သွင်းမှုအတွက်ကျွန်တော်တို့မီး join နဲ့ပလက်ကလေးပါဗျကျွန်တော်ဘက်ထရီကိုအားပြန်သွင်းမှုကျွန်တော်တို့ပလက်ကလေးတက်ပါမယ်ဒါဆိုရင်ကျွန်တော်တို့မီးလေးရပါပြီဒီဘက်ထရီကလည်းရင်ကနေကအားရှိထားပြီးသားကျွန်တော်အားပြန်မသွင်းရသေးဘူးဒါပေမဲ့ချက်ချင်းတက်ကြည့်ရတယ်တော်တော်လင်းနေတယ်ဒါကတော့ကျွန်တော်တို့ပလက်ကလေး USB ဂျိုးနဲ့တွဲဖို့အတွက်ပလက်ကလေးပါဒါကကျွန်တော်ဖုန်းအားသွင်းကျိုး USB ကျိုးပေါ့ဖုန်းအားသွင်းကျိုးပါဖုန်းအားသွင်းကျိုးကိုအရှိကဖုန်းအားသွင်းတဲ့ခေါင်းလေးကိုဖြတ်ပြီးတော့မှကျိုးနှစ်ဆထုတ်ထားတာအဲကျိုးနှစ်ဆနဲ့ဒီဘက်ကအန်တီနဲ့မှန်အောင် join ပေးလိုက်ရုံပဲရပါပြီ။ဒါအောင်မှကျွန်တော်တို့လုံခြုံသွားအောင်တိတ်ကလေးနဲ့ကတ်မယ်။မိကတ်တိတ်ကလေးတွေရှိပါတယ်။တစ်ခွေမှ350ပါ။ဒါဆိုရင်ပုံအားသွင်းကျိုးကနေပြီးတော့မှကျွန်တော်တို့ဆောနာကဓာတ်မီးလေးကိုအားသွင်းလို့ရပြီကျွန်တော်အားသွင်းကြည့်အောင်ပါကျွန်တော်ပလက်ကလေးတက်မယ်ရပါပြီဒါဆိုရင်အားသွင်းထားလိုက်ရုံပါပဲကြာရင်သွင်းရမလို့ပါဘူး15မိနစ်ကနေနာရီဝက်လောက်သွင်းရပါပြီဒါဆိုရင်ဒီဇိုင်းဆန်းလေးပေါ့ဒီဇိုင်းဆန်းနဲ့ကျွန်တော်တို့ modify ထားတဲ့တမ်မီလေးရပါပြီအိမ်မှာကျွန်တော်တို့လိုမျိုး battery တို့ဒီကျွန်တော် LED မီးသီးတို့ရှိနေတယ်ဆိုလည်းဒီလိုလေးကောက်ဆင်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဘယ်လျှက်စစ်ကြောင်းမှာတက်စရာမလိုဘူးဘယ်လျှက်စစ်ကြောင်းစင်းမှာဖြစ်စရာမလိုပါဘူးအိမ်မှာပဲပေါ့ပါလုပ်လို့ရပါတယ်အန်နေလည်းမရှိပါဘူးကျွန်တော်ဒီဗီဒီယိုလေးနဲ့တက်တဲ့ဆိုတော့ like လေးပေးခဲ့ပါဦးခင်ဗျမနေ့တက်ဘူးဆိုရင်တော့ like လေးပေးခဲ့ပါဦးပြီးတော့လည်း comment မှာလည်းတစ်ခုခုရေးသွားခဲ့ပါဦးခင်ဗျအားလုံးထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြပါဦးခင်ဗျ